ို့ရှေးဦးစွာနှုတ်ခွန်းဆက်သလိုက်ပါတယ်ဒီနေ့ဧပြီလ4ရက်နေ့မှာတော့ကျွန်တော်တို့နန်းနေရဖို့အကြောင်းတရားတော့ဆာလမုန်အကြောင်းကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာသွားကြပါစို့မလေ့လာမီကျွန်တော်တို့ခဏလေးဥညူပြီးတော့တန်ရှင်တော်ဝိညာဉ်တော်ခေါ်ဖိတ်သွားကြပါစို့မေတ္တာရရှင်ဖတ်ပြကိုရောဖျားကျွန်တော်တို့နဲ့အတူပါရှိတော်မူပါကိုယ်တော်ဖျားမပါရှိပါကသာသမီတို့သည်အချီးနှီးတက်တက်ဖြစ်ပါတယ်။ဘာမှမစွန့်ဆောင်နိုင်ပါ။ကိုတော်သည်သာသမီတို့၏ခိုးလွန်ကိုးကွယ်ရာအရှင်ဖြစ်ပါတယ်။ဒါကြောင့်မလို့ယနေ့လေ့လာသွားမယ်ကိုတော်ရဲ့သားဆာလမုန်နဲ့ရာခတ်ဇနီးမောင်နှံနှစ်ဦးအကြောင်းကိုလေ့လာခြင်းအပြင်အားလုံးတို့ဝိညာဉ်ခွန်အပြည့်ဝရစေနိုင်ကြပါမည်အကြောင်းကိုတော်ဖျားဒီနေ့တနေ့တားလုံးမိမိတို့အချိန်နာကြီးအသက်တာအားလုံးကိုကိုရောဘုရားထံသို့ဆုတောင်းဆက္ကအနန္တေကတပါတိရောတာရောကဲ့တင်ပိုင်ရှင်ခရစ်တော်ဘုရားဤမဟာနာမတော်မြတ်ကိုအမိပြု၍အလွန်ယိုသေးလေးမြတ်ခြင်းများစွာဖြင့်ဆုတောင်းနဲ့ဆက္ကအနန္ကြပါ၏အာမင်မိတ်ဆွေတို့ဒီနေ့ကတော့ကျွန်တော်တို့ဆာလမုန်เจ้าကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်ဤသေးလာလူမျိုးတွေရာဇဝင်မှာဆိုရှင်နော်ဒီမှာရူတာဝတ္ထုအခန်းကြီး၄အငယ်၂၀မှာဘယ်လိုပေါ်ပြထားလဲဆိုတော့အမိနထသာနာရှုံနာရှုံရဲ့သားဆာလမုန်ဆိုပြီးတော့အဲဒီမှာမျိုးစဉ်ပုံဆက်ဆင်းသက်လာတဲ့သူ့ရဲ့ဆွေမျိုးအကြောင်းကိုပေါ်ပြထားတာတွေ့ရပါတယ်ဆာလမုန်ဟာဆိုလို့ရှိရင်ပြန်ကြည့်လိုက်တဲ့အခါမှာဣသေလလူမျိုးတွေထဲမှာဆိုလို့ရှိရင်အရေးကြီးဆုံးမိသားစုနဲ့သက်ဆိုင်ခဲ့တာကိုတွေ့ရပါတယ်သူ့ရဲ့အဘိုးဖြစ်သူနော်အမိနထဆိုလို့ရှိရင်ယူရအမျိုးအနွယ်မှာဆိုလို့ရှိရင်တကယ်မင်းကြီးတပါဖြစ်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်။ထွေးမြောက်ကျမ်းခန်းကြီး6အငယ်23မှာဖော်ပြထားပါတယ်မိတ်ဆွေတို့။ဒါကြောင့်မလို့အာယုံဟာဆိုလို့ရှိရင်ဆာလမုန်ရဲ့ဦးမင်းဖြစ်တဲ့အကြောင်းကိုကျွန်တော်တို့သိရှိခဲ့ရပါတယ်။ဆာလမုန်ရဲ့ဖခင်နာရှင်ဟာဆိုလို့ရှိရင်လည်းယူရအမျိုးသားနော်တတ်မတော်ရဲ့အကြီးအကဲတူအဖြစ်ခန့်အပ်ခြင်းကိုခံခဲ့ရတယ်ဆိုတဲ့အကြောင်းတော်လျာကျမ်းအခန်းကြီး1အငယ်3နဲ့အခန်းကြီး10အငယ်14မှာကျွန်တော်တို့တွေ့ရှိနိုင်ပါတယ်အကြီးကဲတူဦးဖြစ်တဲ့တဲတော်ရှိမှပူဇော်တကာကိုနော်ယူဆောင်လာရတဲ့အခါမှာနာရှုံရဲ့မျိုးနွယ်စုကိုကိုစားပြုခဲ့ရတဲ့အကြောင်းတွေ့ရှိရပါတယ်တော်လျာကျမ်းအခန်းကြီး9အငယ်12နဲ့19မှာကျွန်တော်တို့တွေ့နိုင်ပါတယ်ဆာလမုန်ရဲ့မျိုးရိုးကိုကြည့်လိုက်တဲ့အခါမှာတကယ်လက်ရွေးစင်မျိုးရိုးကနေဆင်းသက်လာတယ်ဆိုတာကျွန်တော်တို့ဘလို့မှညင်းလို့မရပါဘူးဒီမှာဆိုလို့ရှိရင်ဆာလမုန်နဲ့ယေရိခေါမြို့ကပြည်သူစာရာခတ်တို့ရဲ့မင်္ဂလာဆေးဆက်လမ်းကြောင်းချင်းကိုကြီးညာလိုက်တဲ့အခါမှာနော်ဆာလမုန်ရဲ့မိသားစုတွေကဘလို့တုန်လို့ခြောက်ခြားသွားမယ်ဆိုတာကျွန်တော်တို့အမှန်ပဲဖြစ်ပါတယ်ဓမ္မဟောင်းကျမ်းမှာဆိုရှင်သူတို့နှစ်ဦးရဲ့မင်္ဂလာတည်ရာဆိုရှင်ဆက်လက်ပြီးတော့ပေါ်ပြထားခြင်းမတွေ့ပါနဲ့နှုတ်ဆက်လက်ရှိနေတယ်ဆိုတာကျွန်တော်တို့တွေ့မြင်ရပါတယ်ဆာလမုန်နဲ့ရာခတ်တို့ရဲ့မင်္ဂလာဧကံပွဲမှာဆိုရှင်မိသားစုနှစ်စုရဲ့ဆက်ဆံရေးရာဆိုလို့ရှင်ကျွန်တော်တို့မှန်းဆနိုင်ပါတယ်မိဆွေတို့နော်ဘယ်လိုပဲဖြစ်စေအဆုံးမှာဆိုလို့ရှင်ရာခတ်ကိုထိမ်းများဆုံဖက်တဲ့အတွက်ဆာလမုန်ရဲ့ဆုံဖြတ်ချက်ဟာကောင်းကြီးမင်္ဂလာတပါးအနေနဲ့ပြောင်းလဲသွားခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်မိတ်ဆွေတို့ရကကဲတို့ရုတ်တုစင်းသူကိုကိုးကွယ်တဲ့နေရာကနေပြီးတော့စစ်မှန်တဲ့ဖရားကိုပြောင်းလဲကိုးကွယ်သူတိုင်းအောင်ဆိုလို့ရှိရင်နော်ဖရားရွေးချယ်ထားတဲ့သူတွေနဲ့မိမိတို့ကိုယ်ကိုပေါင်းစည်းရမယ်ဆိုတဲ့အကြောင်းကိုရှေးဘိုးဘေးများပြောဖက်စာအုပ်မှာဆိုရှင်စာမျက်နှာ29မှာကျွန်တော်တို့ဖတ်နိုင်ပါတယ်ဆက်လက်ပြီးတော့ဒီစုံတွေ့ရနေပြီးတော့ဘောဇာဆိုတဲ့ကလေးလေးတယောက်ကိုမွေးဖွားခဲ့တယ်။အဲဘောဇာပြီးတဲ့ခါမှာယေရှေယေရှေပြီးတဲ့ခါမှာဒါဝိဒ်ကိုမွေးဖွားခဲ့ပါတယ်သူတို့ရဲ့မျိုးရိုးစင်ဆက်နော်ဒါဝိဒ်ကနေနောက်ဆုံးမှဆိုရှင်မေရှိယအဖြစ်ကိုခံယူခဲ့တဲ့သခင်ယေရှုကိုဆက်လက်ပြီးတော့ဆင်းသက်လာပြီးတော့မွေးဖွားတန့်ရှင်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်မိတ်ဆွေတို့မိကွန်ထုတ်เสียရတော့ဒီမှာအကျင့်စရာအမျိုးမျိုးရှိတဲ့သူတွေကိုနော်လူလူလားလားနဲ့ကျူဆူဖို့ရံအတွက်တခါတလေကျွန်တော်တို့အခက်အခဲဖြစ်ကောင်းဖြစ်ပါလိမ့်မယ်။တပါးသူတွေကိုဘယ်လိုမျိုး
ဆက်ဆံသင့်တဲ့အကြောင်းကိုဆာလမုန်ဟာဆိုရှင်ကျွန်တော်တို့ကိုဆန်မူနာအနေနဲ့ပြသခဲ့တယ်ဆိုတာတွေ့ရပါတယ်မိတ်ဆွေတို့ကျွန်တော်တို့ဟာဆာလမုန်ကဲ့သို့လူမှုရေးပြဿနာတွေကိုပဲကျွန်တော်တို့เนาะမကြည့်ပဲနဲ့အဲ့ဒီလူမှုရေးပြဿနာကနေကြောပြီးတော့ဝိညာဉ်အသိပညာနယ်ပယ်ကိုကျွန်တော်လှမ်းမျောပြီးတော့ကြည့်ရှုဖို့လိုအပ်ပါတယ်မိတ်ဆွေတို့လုပ်ငန်းခွင်မှာတော့လကောင်းအိမ်နီးနာချင်းနေကျောင်းမှာတော့လကောင်းလူတွေအနေနဲ့ကျွန်တော်တို့အပေါ်မှာတခါတရံကောင်းချင်မှကောင်းမှဖြစ်ပါတယ်ကျွန်တော်တို့အနေနဲ့အဲ့ဒီပုံကိုယ်တွေကိုဆာလမုန်ပြသခဲ့တဲ့เนาะမေတ္တာတရားစိတ်ဓာတ်မျိုးနဲ့အလားတူစိတ်ဓာတ်မျိုးကိုကျွန်တော်တို့ပြသနိုင်ပါတယ်မိတ်ဆွေတို့ကျွန်တော်တို့ရဲ့စိတ်မှန်တဲ့ခရိယံချစ်ချင်းမေတ္တာနဲ့သီးငယ်တဲ့ဉာဏ်သနာချင်းတွေကိုကျွန်တော်တို့အပြုမှုတွေကိုလူတွေကိုကျွန်တော်တို့ဖျားရှင်အကြောင်းကိုသိရှိလာဖို့ရန်အတွက်ကျွန်တော်တို့ပြသနိုင်ပါတယ်မိတ်ဆွေတို့ဒီသီးငယ်တဲ့အပြုမှုတွေအားဖြင့်တခြားလူတွေရဲ့အသက်တာကိုအမြဲတမ်းပြောင်းလဲစေခဲ့တဲ့အကြောင်းကိုသာဝရကာလမှာဆိုလို့ရှိရင်ကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်မိတ်ဆွေတို့ဒါကြောင့်မလို့ဒီနေ့ဆာလမုန်နဲ့ရခတ်တို့ရဲ့ဇနီးမောင်နှံရဲ့အဖြစ်ကိုကြည်ပြီးတော့ကျွန်တော်တို့ဟာဆိုလို့ရှိရင်လောကမှာတခါလေအနေခံဘဝပြီးတစားဘဝနဲ့ကျင်လည်ခဲ့တဲ့ရခတ်ကိုဆိုလို့ရှိရင်အနစ်နာခံပြီးတော့ထိမ်းများဆောင်နေပြီးတော့သူရဲ့အသက်တာမှာဆိုလို့ရှိရင်ဘုရားရှင်ကကောင်းကြီးပေးမှုကြောင့်နောက်ဆုံးမှာဆိုလို့ရှိရင်မေရှိယကတဲ့ရှင်အနေနဲ့သူ့ရဲ့မျိုးနွယ်ကနေဆာလမုန်နဲ့ရခတ်တို့ရဲ့မျိုးနွယ်ကနေဆင်းသက်လာတဲ့အကြောင်းကိုကျွန်တော်ကြည်ပြီးတော့ဒီနေ့လဲကျွန်တော်အနေနဲ့လူတန်းစားမခွဲခြားပဲနဲ့ဘုရားရှင်ရဲ့မေတ္တာတော်ကိုအရောက်တိုင်းပုံမှာကျွန်တော်တို့သေးငယ်တဲ့ဉာဏ်သနာခြင်းအဖြစ်ပြသကြပါစို့လို့ဖော်ပြရင်းနဲ့ယနေ့တန်နဲ့ရောင်ဖို့ကိုကျွန်တော်တို့ခွန်အားယူကြပါစို့ယေရှုတင်နဲ့အရောက်စီတိုင်းမှာဘုရားရှင်ကြွယ်ဝစွာသောကောင်းကြီးများတူလောင်းချပေးပါစေအာမင်